ไปแต่ตะลิน้องเนี่ยก็นายกนอลุ่ยเฉ่อู้ดิเนี่ยถอดชะคันอ่ะมะครับญาติพี่ลงมาชื่อตะลิเนี่ยอารมณ์อ่ะนายกนอลุ่ยเฉ่อู้ดิเนี่ยถอดชะคันได้อ่ะကျွန်တော်တို့တရင်လောကကြီးအတွက်ကိုတကယ်ကိုဟိုကြက်တီတီသွားပြီးတော့အမောင်ကြသူခံစားရတဲ့ဒီစနေလို့လည်းပြောလို့ရပါတယ်။ဟိုမီဒီယာဥပဒေတော့စသွင်းထားရတဲ့ဟိုဆွဲတာတွေအောင်ပြန်မရှိဘူး။ကျွန်တော်တို့ရာခံရိုက်တာသတင်းထောင်နှုတ်ဦးကိုပြင်းထန်တဲ့ထောင်ဒဏ်အပြစ်ပေးမှုဟာမြန်မာနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်ခွင့်နဲ့ဒီမိုကရေစီပြုပြင်ပြောင်းလဲမှုကိုနောက်ပြန်သွားနေတာဖြစ်တယ်လို့မီဒီယာအတိုင်းဝန်ကသုံးသပ်နေကြပါတယ်။ကူကတော့ဒီရိုက်တာသတင်းတောင်းနှစ်ယောက်ကိုထောင်ချတာပေါ့ဒီပမာပြည်တပြည်လုံးရဲ့သတင်းမီဒီယာအားလုံးကိုထောင်ချတာအဲ့တော့ရိုက်တာသတင်းတောင်းနှစ်ယောက်ကနိုင်ငံတော်လူဝဲချက်ဥတွေနဲ့ထောင်ချခံရတာမဟုတ်ဘူးမြန်မာတပြည်လုံးမှာရှိတဲ့သတင်းမီဒီယာအားလုံးကနိုင်ငံတော်လူဝဲချက်ဥတွေနဲ့ထောင်ချခံရတာဆိုတော့သတင်းအဲ့တော့ဟိုတပြည်လုံးကသတင်းလွတ်လပ်ခွင့်ထောင်ချခံရပြီဆိုတော့ဒီနိုင်ငံရဲ့ဒီမိုကရေစီရှင်းတဲ့ဘူးကအဲတည်ပြီလို့ပြောလို့ရတယ်နော်တည်ဆုံးသွားတယ်နော်အဲ့တော့ဟိုဒီတည်ချပြန်စဉ်းစားကြည့်လို့ရှင်တော့ကျွန်တော်တို့နိုင်ငံဟာနောက်ကျောင်းကိုပြန်လှည့်နေတယ်အဲ့တော့တတိယပြည်ကလွတ်လပ်ခွင့်ကဆက်ပြီးတော့အရင်ဆုံးဆက်ပြီးတော့နောက်ကျောင်းပြန်လှည့်ပြီးပြောလို့ရတယ်နော်ဒီမိုကရေစီပြုပြင်ပြောင်းလဲရရရရုံနဲ့မဟုတ်ဘူးနောက်ကျောင်းဆက်ပြန်လှည့်တယ်တတိယလွတ်လပ်ခွင့်ကိုအကြီးကြီးထိရောက်တော့ဘာဖြစ်လို့လဲဆိုတော့အဓိကတော့တတိယလွတ်လပ်ခွင့်ရဲ့ပို့ပြီးတော့ဆိုးတာသတင်းတော့တွေရဲ့စိတ်ပိုင်းဆိုင်ရာနောက်တကသူတို့ရဲ့အလုပ်ကိုဆိုတာဟိုဘယ်လိုခေါ်မလဲလုံခြုံမှုရှိရှိစိတ်လုံခြုံမှုရှိရှိပေါ့တော့လုပ်ဖို့အမြဲတမ်းခဲယဉ်သွားတယ်ဆိုတော့အဲ့ဒါလေးဒစင်ဆိုသတင်းကျွန်တော်တို့ဒီလွတ်လပ်မှုလည်းအများကြီးနောက်ဆက်ပြေးတော့ပေါ့အဓိကတော့သတင်းတော့တွေရဲ့ဘဝပေါ့ဟလာဟိုကြီးမားတဲ့ချင်းချောက်မှုပေါ့တော့ကိုပုံမှန်သုံးဆွဲနေတယ်ကိုရဲ့တယ်လီဖုန်းထဲမှာရှိတဲ့အချက်လက်အချို့ကြောင့်ကိုကအချိန်မီဒီလိုမျိုးပြင်းထန်တဲ့ထောင်ဒဏ်တွေကြောက်ရောက်သွားနိုင်တယ်ဆိုတော့ PRI ရှိလာတယ်။အဲ့ PRI ကြောင့်ဆိုတော့ self censorship ဖြစ်ပေါ်တော့ကိုဟာလုံမကైမမရှိအောင်ကိုတရင်နေကြောင်းဟလာအစိုးရနဲ့စစ်တပ်နဲ့မညိုညောင်ဘယ်လိုနေရမလဲဆိုတော့အသွင်သင်ချက်မျိုးဟိုဟိုပေါ်တော့တွဲဝဲပြီး PR ဖြစ်စီတာပေါ့နော်။အဲကြောင့်ပြောမယ်ဆိုရင်မနေ့ကအစီရင်ချက်ဟာကျွန်တော်တို့တရင်လောကကြီးအတွက်ကိုတကယ်ကိုဟိုကြက်တီတီသွားပြီးတော့အမောင်ကြသူခံစားရတဲ့ဒီစနေလို့လည်းပြောလို့ရပါတယ်။နိုင်ငံတော်လွှတ်ဝတ်ချက်များကိုလက်ဝဲတွေ့ရှိသိမ်းဆည်းခဲ့မှုအတွက်ရိုက်တာသတင်းထောင်နှုတ်ဦးကိုနိုင်ငံတော်လွှတ်ဝတ်အဥပဒေပုံမှန်3-1ကငနဲ့ထောင်ဒဏ်9နှစ်အပြစ်ပေးလိုက်တယ်လို့စက်တင်ဘာလ3ရက်ကမြောက်ပိုင်းခရိုင်တရားရုံးမှာအမိန့်ချမှတ်ခဲ့ပါတယ်။ထိတ်တန့်လွှတ်ဝတ်အဆင့်စာရွက်စာတမ်းတွေကိုဖုန်းထဲမှာရောလက်ထဲမှာပါတွေ့ရှိတဲ့အတွက်လုံခြုံရေးအဆင့်သတ်မှတ်ထားတဲ့စာရွက်တွေဖြစ်တယ်ဆိုတဲ့အချက်နဲ့သူတို့ကိုထောင်9နှစ်အပြစ်ပေးလိုက်တာဖြစ်ပါတယ်။အစိုးရအနေနဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးကိုတွားနေတဲ့အချိန်မှာတရားမျှတမှုကိုမျိုးဆောင်နိုင်တဲ့တရားမတရားမှုတွေကိုတားဆီးနိုင်ခြင်းမရှိတာကိုရိုက်တာသတင်းထောင်နှုတ်ရဲ့ဖြစ်စဉ်ပေါ်မှာအထင်ရှားတွေ့ခဲ့ရတယ်လို့ NHK သတင်းဌာနရဲ့သတင်းထောက်ကိုတိဟာသွေးကဆိုပါတယ်။တရားမျှတမှုကိုယူဆောင်မှုဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုကျွန်တော်တိုင်းပြည်မှာဟလာဒီကျွန်တော်တို့အောက်ခြေဒူရန်စားရောကျွန်တော်တို့ဒီလိုမျိုးသတင်းသမားတွေရောဖိနှိပ်ချုပ်ချယ်သလိုဖြစ်နေတဲ့ဥပဒေတွေအများကြီးရှိတယ်။တော့အခုကျွန်တော်တို့ဒီဥပဒေဆိုရင်အင်္ဂလိပ်ခေတ်ကလောက်ထားတဲ့ဥပဒေဖြစ်တယ်။ဒါတွေကိုကျွန်တော်တို့ဒီမှာသူတို့မှာဆွတ်တော်မှာအားတစ်ခုရှိတဲ့အတွက်ပြင်လို့ရတယ်ပြက်ထက်လို့ရတယ်တော်တော်မလုပ်ဘူး။မလုပ်တဲ့အတွက်ဒါကြီးကတပြေးပြေးနဲ့ဟိုကျွန်တော်တို့ဒီအာနာပိုင်နေအနေနဲ့တခါလဲကျွန်တော်တို့အောက်ခြေကိုလာဟိုဖိအားပေးဖို့တော့အတုံးချစရာတစ်ခုလိုမျိုးဖြစ်လာနေတာပေါ့နော်။ဆိုတော့သူတို့မှာတာဝန်ရှိတယ်အဲ့တာဝန်ကိုလည်းအထမ်းဆောင်နိုင်တာပြက်ကွက်နေတာတွေ့ရတယ်။ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ဟာရခိုင်ပြည်နယ်မောင်တော်မြို့နယ်အင်းဒင်ကျွာမှာဘီကလီ10ဦးတပ်ခံလိုက်ရတဲ့သတင်းကိုလိုက်နေရင်အဖမ်းခံရတာဖြစ်တယ်လို့ပြောပေမဲ့နိုင်ငံတော်လျှို့ဝှက်ချက်အုပ်ဥပဒေနဲ့တရားစွဲတဲ့ရဲတပ်ဖွဲ့အနေနဲ့လျှို့ဝှက်စာရွက်တွေကိုစုဆောင်းတာကြောင့်လို့တရားရုံးမှာထွက်ဆိုခဲ့ကြပါတယ်။တရားလိုပြသက်သေတွေထဲမှာသတင်းထောက်တွေကိုအခွင့်မရှိဘဲလက်ခံစကားပြောတဲ့အတွက်ရဲစီကံဖောက်ဖျက်မှုဥပဒေနဲ့ထောင်ဒဏ်တစ်နှစ်ပေးခံလိုက်ရတဲ့ဒူရဲမူဟောင်းမိုးရံနိုင်ကတော့ရိုက်တာသတင်းထောက်တွေကိုအင်းဒင်သတင်းနဲ့ပတ်သက်ပြီးထောင်ကျောက်စင်ဖမ်းဆီးခဲ့တာပါလို့ထွက်ဆိုခဲ့ပါတယ်။တတတိခင်မောင်လေးလည်းဒီလိုပဲဒီအော်ဖရိတ်နဲ့လုတ်တယ်ဟိုချောင်းချောက်ဆင်တယ်ဆိုတော့ဟာတတတိခင်မောင်လေးကလည်းကိုမိုးရနိုင်လို့ပဲတည်တယ်အဲ့တော့ကိုမိုးရနိုင်ကိုယုံကြည်ခြင်းမယုံကြည်ခြင်းကတပိုင်းတေချာတော့ကိုမိုးရနိုင်ဒီတရားဥပမာလာပြီးတော့တတ်တည်ထွက်တဲ့အခါမှာယူနီဖောင်းနဲ့လာတာနိုင်ငံဝန်ထမ်းအနေနဲ့လာတာနော်အဲ့တော့အများတချို့ထင်နေတဲ့ကိစ္စတွေရှိတယ်အဲ့ဒါကဘာလဲဆိုတော့တင်းစားမှာစပြီးတော့ကြောင်ညာတဲ့ဟာဟိုတရားမဝင်အချက်လက်တွေရယူတယ်အဲ့တော့လေးဝါချက်ဥပဒေနဲ့ဆွဲထားတယ်ဆိုပြီးတော့အဝါလုံးကျော်ဆိုးမိုးရနိုင်ခင်မောင်လေးဆိုပြီးတော့လေးရောက်တွဲထားတာအဲ့တော့ရင်းစသကြောင်ညာချင်းမှာတော့အားလုံးကထင်အောင်ထင်မှာဖြစ်စရာရှိတယ်။ဘာကြောင့်လဲဆိုတော့ဘာလုံးနဲ့ကြော်စိုးဦးကဒီကိုမိုးရံနိုင်နဲ့ကိုကင်မောင်လင်းစီကစားဆောင်နေကြယူသလားဆိုတော့ဟိုထင်ထင်စဉ်းစားချက်မျိုးရှိတယ်။တကယ်တမ်းကျတော့အဲ့လိုမဟုတ်ဘူး။သူတို့ကစားဆောင်တယ်ပြီးသွားတာကတူတူကြနိုင်လင်းဆိုတဲ့လူကပြီးသွားတာ။ဒါပေမဲ့ဟိုရုံးမှာတော့သူတို့ငင်းတာပေါ့။ဘာလို့ဒီဟာလဲဟိုရုံးမှာပေါ်ပေါက်ပြီးသားနော်
တိအလေးကိုကျောင်းဝင်ခံပြီးတော့အတိအလေးကိုသူတို့ဘက်ကရပ်ပြီးသွားတဲ့ဒီဟိုဟာဒီလေမှုမိုးရံနိုင်ရဲ့တစ်ချက်ဟမ်အဲ့လိုတစ်ချက်ကြီးရှိရတာနဲ့ကျွန်တော်တို့ကထောင်ချောက်သူတို့နှစ်ယောက်ထောင်ချောက်ဆင်ကားရတယ်ဆိုတာသင်ချားရတာနဲ့အဲ့ဒီလုံးကျူကြီးရဲတွေရဲ့မတမာမှုတွေသူတို့ပါကောင်ကြီးဖြစ်သွားတယ်ဆိုတာသင်ချားရတာလည်းဒီအမကြီးချက်ပါကျောက်ပါလေဆိုကျွန်တော်အများကြီးသိသိကြတယ်သိလဲသိပြရပါတယ်ကနအူတရားဆွဲဆိုမှုကရိုက်တာသတင်းတော်နှုတ်ရဲ့လက်ထက်မှာလျှို့ဝှက်စာရက်တွေတွေ့ရှိတဲ့ဆိုတဲ့အချက်နဲ့တရားဆွဲဆိုခဲ့ပေမဲ့ဒူရဲမှုဟောင်းမိုးရံနိုင်ရဲ့ထောင်ကျောက်ဆင်ဖမ်းဆီးတယ်လို့ထွက်ဆိုချက်တွေပေါ်ပေါက်လာပြီးမှသတင်းတော်နှုတ်ရဲ့လက်ခံဖုံးအတွင်းကလျှို့ဝှက်စာရက်အကြောင်းအရာကထွက်မှန်ထွက်ပေါ်လာတာဖြစ်ပါတယ်။တော့ဒီမှုထူးခြားချက်ကသတင်းတော်တွေစီရဆိုင်ဆိုင်တွေတွေ့တယ်လို့ပြောတယ်။တယ်လီဖုန်းနဲ့ဆိုင်ဆိုင်အထောက်ထားတယ်၊ရုံးနဲ့ပတ်သက်တဲ့ဟာတွေ၊အစိုးရနဲ့ပတ်သက်တဲ့ထောက်ထားတာတွေတွေ့တယ်လို့ပြောတယ်။အဲ့တော့ဒါကိုစရာလည်းဒါအစိုးရရုံးနေသွားရင်မြင်မှုမှာပါအစိုးရလည်းကျွန်တော်ဥပဒေကိုလိုက်နာပါဆိုပြီးတော့ဒီဥပဒေကိုကျွန်တော်အုံဆောက်လိုက်နာမှာဘယ်သူမှတာဝန်ရှိမှာတင်တယ်ဝန်ထမ်းမှာတာဝန်ရှိတယ်သတင်းတော့ကိုကြတော့လေဝါကြဥပဒေနဲ့ထောင်ချဖမ်းပြီးတော့ဒီစာရွက်စာတမ်းတွေကိုဟာလာပေါက်ကြားလာတဲ့နေရာတရင်ရှင်းလုံးနေရာမျိုးတော့တခြားအစိုးရဌာနတွေနေရာမျိုးကဘယ်ဝန်ထမ်းဘယ်ရုံးအုပ်ကမှရေးယူထားတာမရှိသတင်းတော်နှုတ်ထံကဖမ်းဆီးရမိတယ်ဆိုတဲ့စာရွက်စာတမ်းတွေဟာအများပြည်သူသိရှိပြီးအကြောင်းအရာများဖြစ်တယ်လို့ရိုက်တာသတင်းထောက်တွေရဲ့ရှေ့နေကတရားခွင်အတွင်းအကြိမ်ကြိမ်လျှောက်လဲတင်ပြခဲ့ပြီးသတင်းတော်နှုတ်ကိုချမှတ်လိုက်တဲ့ပြစ်တဲ့ဟာအရန်စစ်ပြက်စရာကောင်းတယ်လို့သုံးသပ်နေကြပါတယ်ဘလတ်ဆိုပေါ်ပြခွင့်ဒီအဲ့ဒါသတင်းလွတ်လပ်ခွင့်အဲ့ဒါဒီကိုတိုက်ရိုက်ထိတိုက်သွားတဲ့အမိန်ကြီးတစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အင်မတန်စိတ်ပျက်ကြတယ်အင်မတန်ဝင်နေရလို့ကျွန်တော်ပြောတာပါကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီမိုကရေစီတည်ဆောက်ရေးအတွက်ဆိုးကျိုးသက်ရောက်အများကြီးရှိစေတဲ့အမိန့်တော်ဖြစ်တယ်လို့ကျွန်တော်ပြောပြခဲ့ပါတယ်။အခုလုံနေတဲ့လှုပ်ရှားမှုတွေအားလုံးကကျွန်တော်တို့ကတော်လှန်ရေးလုပ်နေတာမဟုတ်ဘူး။အစိုးရကိုတော်လှန်နေတာမဟုတ်ဘူး။စစ်တပ်ကိုလည်းတော်လှန်နေတာမဟုတ်ဘူး။ကျွန်တော်တို့အခုလုပ်နေတာကိုယ့်ခွင့်ရေးကိုတောင်းနေတာ။အဲတော့ကိုယ့်ခွင့်ရေးကိုတောင်းနေတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကအစိုးရကိုအကြက်တဲဖြစ်အောင်လုပ်တဲ့ကောင်တွေဆိုပြီးတော့တစိမ့်ကတ်တာမျိုးမလုပ်ပါဘူး။ကျွန်တော်တို့ကလည်းရှင်းရှင်းပြောရရင်ကိုခွေကိုတောင်းမှရမယ့်အခြေအနေမျိုးကိုခွေကိုတောင်းနေတာအဲပြီးတော့လို့ဆက်တက်မှာတော့ဘသူမှလည်းကျွန်တော်တို့ကိုတိတ်ပြီးတော့ဟိုပါပေါ့နော်ဟိုအခွင့်အရေးပေးတဲ့အခြေအနေဒါမျိုးမရှိလို့ကိုခွေကိုတိုက်ယူရတဲ့အနေထားပေါ့နော်အဲ့ဒါကိုကျွန်တော်တို့ဟိုပုံဖော်တာမမားပါဘူးအဲ့လိုပုံဖော်တာမားလာလို့ရှိရင်ပြီးတော့ဒီစတုဒ္ဓမန္တန်နဲ့ဒီအုပ်ချုပ်ရေးမန္တန်တရားစီရင်မန္တန်နဲ့ဥပဒေပြည်မန္တန်ကြားထဲမှာပုံပြီးတော့ဝေးပါလာပါတယ်ဒီမှုဟာဒီမိုကရေစီခေတ်ထဲမှာမြန်မာနိုင်ငံသတင်းမီဒီယာလွတ်လပ်ခွင့်နဲ့ပြည်သူတွေရဲ့သတင်းသိရှိပိုင်ခွင့်ကိုမီးမောင်းထိုးပြနေတဲ့ကိစ္စရပ်တစ်ခုဖြစ်တယ်လို့ပြည်တွင်းပြည်ပမီဒီယာအတိုင်းဝန်ကယူဆနေကြပါတယ်။အခုဖြစ်နေတဲ့အခြေအနေကမြန်မာနိုင်ငံသတင်းလွတ်လပ်ခွင့်ကဟိုပေါ့နော်ကော်လပ်လဲသွားပြီလဲပြူသွားပြီပေါ့နော်။သတင်းသမားတွေကသူ့လက်ထဲမှာဟိုပေါ့လက်နက်ကင်ဖွဲ့စည်းဖုန်းနံပါတ်ရှိရတယ်မှာဖမ်းခံတယ်ထားပြီပေါ့နော်။သတင်းသမားတွေကတိတ်ပြီးတော့လုံးဝမလုံးကြုံတော့ဘူးအဲ့တော့အစိုးရကိုဝေဖန်မယ်ဆိုရင်လည်းစဉ်းစားကြပါတော့ကိုထောက်လဲဝင်နိုင်ပြီလားပေါ့ကိုမိသားစုကိုဆွတ်လွတ်နိုင်ပြီလားပေါ့အဲ့လိုမျိုးစဉ်းစားပြီးတော့မှပဲသတင်းသမားလောက်ရမယ်အခြေအနေမျိုးရောက်လာရိုက်တာသတင်းထောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ပြည်တံမှလွတ်မြောက်ရေးအတွက်အယူခံပါဝင်လုံနိုင်သမျှအလုပ်တွေကိုဆက်လက်လှုပ်ဆောင်သွားမယ်လို့၎င်းတို့ရှင်နေများကပြောပါတယ်ပြည်တံကြခံမှုအတွက်တရားမျှတမှုကိုမျှော်လင့်နေဆဲဖြစ်ပြီးသူတို့နှစ်ဦးဟာမတရားအမိန့်ချမှတ်ခံခဲ့ရတာကြောင့်အိမ်ပြန်လာကိုစောင့်မျှော်နေဆဲဖြစ်တယ်လို့ပြစ်ဒဏ်ကြခံနေရတဲ့သတင်းထောက်တွေရဲ့ဇနီးတွေကပြောပါတယ်မိသားစုတွေအားလုံးကကိုကလည်းစပြီးတော့ဒီကိုဝင်ရှိတွေကအားတင်းမိထားတာပေါ့ကိုဝင်ဆောင်ငယ်ကာလတလျှောက်မှလည်းပဲမကြာခင်မှာ၅ယောက်ကြာပြန်ထွက်လာမယ်ဆိုပြီးတော့အားတင်းပြီးတော့ထားခဲ့လိုက်ရတာနောက်ဆုံးကလေးတော်မွေးသွားတယ်ကိုမျှော်နေတဲ့တာမဖြစ်လာခဲ့ဘူးအဲ့တော့ကိုဝင်ကလေးမွေးပြီးသွားတဲ့ခါကျတော့လေဩမကလေးဟိုနဲ့သူ့ဖေနဲ့မကြခင်ပြန်တွေ့ရမှာပါအလီဆိုတဲ့ညောင်းရင်တန်းနဲ့ဆက်ပြီးရက်တည်ခဲ့တယ်။ဒါမဲ့မနေ့ကအမိန့်ထားလိုက်တဲ့ခါမှာကိုညောင်းရင်တန်းကရိုက်ချိုးလိုက်တယ်လို့ခံစားရတယ်။အရင်လဲညောင်းရင်တန်းမဲ့တယ်လို့မျိုးကြီးကိုအားရင်ရုပ်ရော့သွားခဲ့တာပေါ့နော်။ဆိုတဲ့ခါကျတော့တကယ်သူတို့ကဘာမှမလဲမလုပ်ခဲ့ဘူးပါဘူး။ဘဝမှာလဲတစ်ခါမှပြစ်မှုကျူးလွန်ခဲ့တယ်ဆိုတော့အမဲဆက်လည်းမရှိခဲ့တဲ့လူငယ်နှစ်ယောက်ပြီးတော့ဘဝမှာရိုးရိုးသားသားနဲ့ဖြတ်တန်းလာပြီးတော့သူတို့ရဲ့အိမ်မက်ကိုယ်စီကိုအကောင့်ထဲပေါ်နေတဲ့လူငယ်နှစ်ယောက်နေနဲ့ဒီနိုင်ငံတော်ကနေပြီးတော့သူတို့ပေါ်မှာတန်ခါပေးလိမ့်မယ်ဆိုတဲ့ဟာကိုအပြေအဝမိသားစုနဲ့တယောက်နေနဲ့ယုံကြည်ပါတယ်ပြီးတော့လည်းပဲအမြန်ဆုံးလဲ
အပြစ်မရှိဘူးဆိုတာကိုဟိုတိစေချင်တယ်ညာဆုံးလည်းပြန်လို့စေချင်တယ်မိသားစုဝင်နေစီကိုလည်းပျော်ပျော်ရွှင်ရွှင်နဲ့သူတို့ဒီဘာမှမလုပ်ခဲ့ဘူးဆိုတော့ဟာနဲ့ပြန်လာစီချင်ပါပြီသူတို့ကလုံးဝအပြစ်မရှိပါဘူးတင်းသမားတယောက်တင်းသူတို့အလုပ်ကိုပဲသူတို့လုပ်တာပါတရားရုံတရားသူကြီးကသူတို့ပြောတယ်နိုင်ငံတော်အကျိုးမြင့်စေရဲ့တတော်လေးကိုသူဆိုလဲတတော်ခံစားရပါလေသမီးဆိုလဲတတော်ခံစားရပါလေသမီးကတော့အမြဲဆုံးသမီးကိုတာမီးရေးစီကိုအမြဲဆုံးနာမလို့ယုံကြည်ထားတယ်သတင်းလွတ်လပ်ခွင့်အတွက်အမဲရောင်နေ့တနေ့ဖြစ်သွားခဲ့တဲ့ရိုက်တာသတင်းတော်တို့ဖန်ကြီးခံရမှုကိုပြည်တွင်းပြည်ပမီဒီယာအတိုင်းဝိုင်းတွေပြင်အရက်ဘက်အဖွဲ့အစည်းတွေနဲ့နိုင်ငံတကာကပါအမြန်ဆုံးလွှတ်ပေးဖို့အနည်းမျိုးမျိုးနဲ့တောင်းဆိုနေကြပါတယ်